မင်္ဂလာပါပြီးခဲ့တဲ့ပတ်တောက်ကြနေမတ်လ10ရက်နေ့ကအမေရိကန်နိုင်ငံကယ်လီဖိုးနီးယားမှာရှိတဲ့ Silicon Valley Bank ပြုတ်သွားပြီဆိုတဲ့သတင်းကိုအားလုံးကြားလိုက်ကြမယ်လို့ထင်ပါတယ်အခုထိလည်းဒီ bank အကြောင်းကိုသတင်းတွေမီဒီယာတွေ social media တွေမှာအများကြီးကျမတို့တွေ့နေရတယ်အဲ့ဒီကိစ္စရဲ့နောက်ဆက်တွဲအနေနဲ့အမေရိကန်နိုင်ငံရဲ့စီးပွားရေးကိုအများကြီးထိခိုက်လာနိုင်တယ်အမေရိကန်မှာစီးပွားပြက်ကတ်ဖြစ်နိုင်တယ်2008တုန်းက Lehman Brothers, Bear Stearns နဲ့ဒီ Washington Mutual Banks တွေပြိုလဲခဲ့လို့ခုဆိုရင်လည်း Silicon Valley Bank ပြိုလဲသွားတာကသမိုင်းကြောင်းကိုနောက်တစ်ခါပြန်ပြီးတော့ဖြစ်တယ်ဆိုတဲ့ပြောဆိုနေရတယ်ကိုလည်းကျမတို့တွေ့ရတယ်။အဲ့ဒီနောက်ဆက်တွဲအကျိုးဆက်အနေနဲ့ Federal Reserve ကအတိုးနှုန်းတွေကိုနောက်ထပ်ထပ်ပြီးတော့မြင့်တင်အောင်မလား stock market အခြေအနေနဲ့အင်ချမ်းမြေဈေးကွက်မှာဘာတွေဆက်ပြီးတော့ဖြစ်လာနိုင်မလဲဆိုတာကိုအားလုံးကသိချင်နေကြတယ်။ကျမကတော့ဒီနေ့ဘာကြောင့် Silicon Valley Bank ပြုတ်သွားတယ်လဲဆိုတာကိုရှင်းပြပေးပြီးတော့နောက်ထပ် American နိုင်ငံရဲ့စီးပွားရေးပေါ်မှာဖြစ်လာနိုင်တဲ့အကျိုးသက်ရောက်မှုတွေအခြေအနေတွေကိုဆွေးနွေးတင်ပြပေးသွားမှာပါ။ My American Dream Channel မှာကြိုဆိုပါရစေ။အခုဆိုရင် American နိုင်ငံရဲ့စီးပွားရေးနဲ့အင်ချမ်းမြေသတင်းနောက်ဆုံးရသတင်းတွေကိုအားလုံးစီကိုအချိန်မီပို့ပေးနိုင်အောင်လို့ Grow Weekly ဆိုတဲ့ newsletter ကိုစတင်ဖြန့်ဝေနေပါပြီ။ဒီ newsletter ကို subscribe လုပ်ချင်တယ်ဆိုလို့ရှိရင်ကျမရဲ့ Grow and Win website မှာသွားပြီးတော့ subscribe လုပ်ထားပါ။အခုပထမဆုံးအနေနဲ့ဘာကြောင့်Silicon Valley ပြုတ်ကွဲတယ်လဲဆိုတာကိုမပြောခင်မှာဒီ bank ရဲ့ background လေးကိုနည်းနည်းလေးရှင်းပြပေးခြင်းနဲ့ဒီ Silicon Valley Bank ကို1983ခုနှစ်ကစတင်ပြီးတော့တည်ထောင်ခဲ့တာပါဒီ bank ကမပြိုကွဲခင်ကာလအတွင်းမှာပဲ America's ရဲ့ဒီ16ခုမြောက်အကြီးဆုံး commercial bank တစ်ခုလို့သတ်မှတ်ထားပါတယ်ဒီ Silicon Valley Bank ကသူ့ရဲ့ banking service ကို Silicon Valley မှာရှိတဲ့ venture capital backup လုပ်ထားတဲ့ technological companies တွေနောက်ပြီးတော့ startups တွေ life science company တွေကို banking service တွေအဓိကပြုလုပ်ပေးတာပါသူ့ရဲ့ operations တွေက US မှာအပြင် Canada, China, Denmark, Germany, Ireland, Israel, Sweden နဲ့ UK နိုင်ငံတွေမှာထပ်ပြီးတော့ဘဏ်ခွဲတွေရှိပါတယ်လွန်ခဲ့တဲ့နှစ်အနည်းငယ်လောက်ကဒီနည်းပညာကုမ္ပဏီတွေတိုးတက်ကြီးပွားခဲ့တဲ့အချိန်မှာသူကလည်းအကျိုးမြတ်တွေအများကြီးရခဲ့တာပါဒီ pandemic အတွင်းမှာ digital service ကိုလူတွေကပို့ပြီးတော့လိုအပ်လာတဲ့အချိန်မှာတပြိုင်နက်တည်းမှာနည်းပညာကုမ္ပဏီတွေကပို့ပြီးတော့အဆင်ပြေခဲ့တယ်အဲ့တော့သူကလည်းပဲဒီကုမ္ပဏီတွေကိုအတိုးနှုန်းသက်သာစွာနဲ့ချင်းငွေတွေထုတ်ပေးနိုင်ခဲ့ရတဲ့ကြောင့်သူ့ရဲ့စီးပွားရေးကလည်းအကျိုးမြတ်တွေအများကြီးရရှိခဲ့ပါတယ် Silicon Valley Bank ရဲ့ total assets ကဆိုရင်220 billions အထိရှိခဲ့တယ်ဒါက March 2022ခုနှစ်ကသူ့ရဲ့ဒီ financial statements တွေအရဆိုလို့ရှိရင်အဲ့လောက်ထိ assets တွေရှိခဲ့တာပါအဲ့ဒီကာလအတွင်းမှာပဲဒီ bank မှာ deposit လုပ်ခဲ့တဲ့ငွေကလည်း62 billions ကနေမှ198 billions အထိအဲ့ဒီကာလအတွင်းမှာငွေတွေကိုအနှံခဲ့ကြပါတယ် Silicon Valley မှာရှိတဲ့ဒီထောင်ပေါင်းများစွာသောနည်းပညာကုမ္ပဏီတွေ startups တွေကသူတို့ရဲ့ငွေတွေကိုဒီ bank မှာအများဆုံးအနှံထားကြပါတယ်။ဒါဆိုလို့ရှိရင်ဒီလောက်ကြီးပြီးတော့အင်အားကောင်းတဲ့ bank ကဘာကြောင့်ပြိုကွဲခဲ့ရတာလဲဆိုတာဆက်ပြီးတော့လေ့လာကြည့်မယ်နော်။ဒီ bank ခုလိုမျိုးပြိုကွဲသွားတာကအရန်ကိုရုတ်တရက်ဖြစ်သွားခဲ့တာပါ။မပြိုလဲခင်48နာရီအတွင်းမှာသူ့ရဲ့ customer တွေကငွေတွေကိုတပြိုင်နက်တည်းထုတ်ခဲ့တာကြောင့်ပါဘန်နီရဲ့စီးပွားရေးလုပ်တဲ့ပုံစံကသူတို့စီမှာအပ်ထားတဲ့ငွေတွေကိုအတိုးနည်းနည်းလေးပေးပြီးတော့သူတို့ကကြတော့အတိုးများများနဲ့အဲ့ဒီငွေတွေကိုတခြား business တွေကိုထုတ်ပြီးတော့ချီးတယ်ရင်းနှီးမြှုပ်နှံမှုတွေပြုလုပ်ပြီးတော့အကျိုးမြတ်တွေရရှိတာပါသူတို့ကဒီအငွေတွေရဲ့10%လောက်ကိုပဲဘန်ထဲမှာခြံထားပြီးတော့ကျန်တဲ့90%ကိုပြန်ပြီးတော့ရင်းနှီးမြှုပ်နှံမှုတွေပြုလုပ်တယ်အဲ့ဒါကို arbitration လို့ခေါ်ပါတယ်ဘန်တော်တော်များများကသူတို့ရဲ့ငွေတွေကိုအစိုးရထုတ်ပေးတဲ့ bonds တွေမှာရင်းနှီးမြှုပ်နှံမှုတွေပြုလုပ်ကြတယ်ဒီ COVID ကာလအတွင်းမှာဘဏ်အချင်းချင်း
ငွေကြီးတဲ့နှုန်းက 0% အတိုးနှုန်းလောက်ပဲရှိတဲ့အချိန်မှာဒီ Silicon Valley Bank ကသူ့မှာအပ်ထားတဲ့ငွေတွေကို billions နဲ့ချီပြီးတော့ US government ရဲ့ bonds တွေမှာရင်းနှီးမြှုပ်နှံထားပါတယ်။အဲ့ဒါဆိုလို့ရှိရင် bonds မှာရင်းနှီးမြှုပ်နှံရင်ဘာကြောင့်ရှုံးရတာလဲ။ဘာလို့လဲဆိုတော့ဒီ bonds မှာရတဲ့ return နဲ့ interest rate နဲ့ကအမြဲတမ်းပြောင်းပြန်ပါ။အတိုးနှုန်းများလို့ရှိရင် bonds ရဲ့တန်ဖိုးကကျတယ်။အတိုးနှုန်းနည်းရင်တော့ bonds ရဲ့တန်ဖိုးကပိုပြီးတော့များပါတယ်။အဲ့တော့သူတို့ဒီ bonds တွေကိုဝယ်တဲ့အချိန်မှာကြတော့အတိုးနှုန်းကအရင်နေတဲ့အတွက် bonds ရဲ့တန်ဖိုးတွေကများတယ်။သူတို့က long term အတွက်ကိုဒီ bonds တွေမှာရင်းနှီးမြှုပ်နှံတယ်။ဒါပေမဲ့အခုဒီ Federal Reserve ကအတိုးနှုန်းတွေကိုဒီပြီးခဲ့တဲ့တစ်နှစ်ကာလအတွင်းမှာအလင်းအမြန်တိုးမြင့်လိုက်တဲ့အချိန်မှာကြတော့သူတို့ရင်းနှီးမြှုပ်နှံထားတဲ့ဒီ bonds တွေရဲ့တန်ဖိုးကကျဆင်းခဲ့တယ်။ပြီးခဲ့တဲ့အပတ်က Silicon Valley Banks ရဲ့ bonds portfolio ကဖြန်းမြအဖြစ် 1.79% ပဲ return ရှိတယ်။ US Treasury ရဲ့ 10-year Treasury yield ကပေးတဲ့ 3.9% return နဲ့ရှိမယ်ဆိုရင်အရန်ကိုနည်းနေပါတယ်။အဲ့လိုမျိုးအရှုံးတွေစတိုက်ရှိနေတဲ့ဒီ Silicon Valley Bank မှာနောက်ထပ်လည်း unrealized loss အနေနဲ့$15 billion ရှိခဲ့ပါတယ်။ unrealized loss ဆိုတာကိုရှင်းပြရမယ်ဆိုရင်တော့ဒီအတိုးနှုန်းတွေကတခါတည်းတက်သွားတာမဟုတ်ဘဲနဲ့တဖြည်းဖြည်းနဲ့တက်သွားတိုင်းမှာသူ့ရဲ့ဒီ bonds portfolio ကလည်းပို့ပြီးတော့အရှုံးတွေရလာတယ်အချိန်ကြာလာတာနဲ့အမျှအဲ့ဒီပမာဏကအရှုံးတွေကပို့ပြီးများလာတယ်ဒါပေမဲ့သူကဒီ portfolio ကိုမရောင်းထုတ်မချင်းရတော့ realized loss လို့မခေါ်ဘဲနဲ့ loss မဖြစ်ဘဲနဲ့ unrealized အမှန်တကယ်မဖြစ်သေးတဲ့ loss အနေနဲ့ပဲတွေ့ရတာပါအဲ့ဒါကြောင့်မလို့သူ့ရဲ့ financial statement မှာတရားဝင်ပြစရာမလိုပါဘူးကျမတို့တွေ stock ကိုဝယ်ပြီး invest လုပ်တယ်ဆိုရင်လည်းပြီးခဲ့တဲ့နှစ်က stock ဈေးတွေပြုတ်ကြတဲ့အတွက်ကိုယ့်ရဲ့ account ထဲမှာတော့ negative တန်ဖိုးတွေကိုတွေ့ရတယ်ဒါပေမဲ့ဒီ stock တွေကိုကိုကထုတ်မရောင်းမချင်းအမှန်တကယ် loss မဖြစ်ဘဲနဲ့ unrealized loss အနေနဲ့ပဲ account ထဲမှာရှိနေတာပါအဲ့လိုသဘောပြောတာပါတစ်ချိန်တည်းမှာပဲဒီ Silicon Valley Bank မှာဒီသူတို့ရဲ့ investment portfolio မှာအရှုံးတွေများနေတဲ့အချိန်မှာတစ်ဖက်ကလည်း Federal Reserve ရဲ့အတိုးနှုန်းတွေမြင့်တက်မှုကြောင့်ဒီ tech sector အတွင်းမှာရင်းနှီးမြှုပ်နှံတဲ့ venture capital fund တွေအနေနဲ့ရင်းနှီးမြှုပ်နှံစရာငွေကြေးတွေကပို့ပြီးတော့ရှားပါလာတယ်အဲ့တော့ဒီ Silicon Valley Bank မှာငွေစုတဲ့နည်းပညာကုမ္ပဏီတွေအတွက်ကအကျပ်အတဲတွေဖြစ်လာတယ်သူစီမှာငွေအပ်တာတွေကပို့ပြီးတော့လျော့သွားတယ်Silicon Valley Bank ရဲ့ငွေအပ်ထားတဲ့ကုမ္ပဏီတွေကပြင်မာလဲအတိုးနှုန်းတွေကများတော့သူတို့ကုမ္ပဏီကိုရင်းနှီးမြှုပ်နှံမဲ့ဒီ venture capital fund အသစ်တွေကိုရှားတာပို့ပြီးတော့ခက်တယ်အဲ့တော့သူတို့ဘဏ်မှာအပ်ထားတဲ့ငွေတွေကိုပြန်အပ်ဖယ်နဲ့အမဲ့အစားပြန်ပြီးတော့ထုတ်ယူပြီးတော့သူတို့စီးပွားရေးသူတို့ရဲ့ business ကိုလည်ပတ်ဖို့အတွက်လည်းအသုံးပြုတယ်အဲ့ဒါကြောင့်ငွေသွင်းတာတွေရှိမဲ့အစားငွေပြန်ထုတ်တာတွေများလာတယ်ပြီးရင်ငွေချင်းမဲ့သူတွေကလည်းအတိုးနှုန်းတွေများနေတဲ့အတွက်သူတို့ရဲ့ချင်းငွေကိုလိုတလောက်မယူကြဘူးအဲ့တော့ဒီ Silicon Valley Bank ကအထူးသဖြင့်ဒီ startup တွေ tech companies တွေအများစုနဲ့စီးပွားရေးလုပ်ငန်းတွေတွဲလုပ်တာဖြစ်တဲ့အတွက်တာမန်ဘဏ်တွေနဲ့ရှင်းမယ်ဆိုရင်တော့ဒီ inflation နဲ့ဒီ interest rate မြင့်တက်မှုရဲ့တန်ကိုနှစ်ဆလောက်ပို့ပြီးတော့ခံရပါတယ်ဒါဆိုရင်ဘာကြောင့်ဒီဘဏ်မှာအပ်တဲ့လူတွေကငွေကိုပြန်ပြီးတော့ထုတ်ကြတာလဲပြီးခဲ့တဲ့အပတ်ကဒီ Wednesday က Silicon Valley Bank ကကြေညာချက်တစ်ခုကိုထုတ်တယ်သူတို့ရဲ့ရှုံးနေတဲ့ဒီ securities တွေကိုပြန်ပြီးတော့ရောင်းမယ်နောက်ထပ်လည်း2.25 billion တန်ဖိုးရှိတဲ့ new shares တွေကိုထုတ်ပြီးတော့ရောင်းမယ်ပြောချင်တာကတော့သူတို့ရဲ့ security ကိုအရှုံးတွေရှောင်းပြီးတော့ဒီအရှုံးတွေကိုကာမိအောင်လို့သူ့ကုမ္ပဏီရဲ့ share အသစ်တွေကိုထပ်ပြီးတော့ထုတ်မယ်ပြီးရင် share ရှင်အသစ်တွေစီကငွေတွေလက်ခံမယ်ဆိုပြီးတော့ကြေညာတာပါဘာကြောင့်လဲဆိုတော့အခုသူတို့ဘဏ်မှာငွေထုတ်တဲ့သူတွေပို့ပြီးတော့များလာတဲ့အတွက် liquidity ရှိအောင်လို့အဆင်ပြေအောင်လို့အဲ့လိုမျိုးလုပ်တဲ့အနေနဲ့ဒီသတင်းကြေညာချက်ကိုထုတ်ပြန်ခဲ့တာအဲ့တော့ဒီဘဏ်မှာငွေအပ်ထားတဲ့သူတွေကလန့်ပြီးတော့သူတို့ရဲ့အစုငွေတွေကိုဘဏ်ရဲ့အရှုံးထဲမှာပါသွားမှာဆိုပြီးတော့တပြိုင်နက်တည်းသွားပြီးတော့ထုတ်ကြတယ်အဲ့တော့ပြီးခဲ့တဲ့ကြာသပတေးနေ့မတ်လ9ရက်နေ့ကဒီဘဏ်ရဲ့ stock ဈေးနှုန်းက60%အထိကျသွားပါတယ်
တခြားဘဏ်ကြီးတွေရဲ့ဒီ share ဈေးတွေကလည်းသူ့ရဲ့အကျိုးဆက်အနေနဲ့ကျသွားတယ်တောက်ကြနေ့မှာတော့ဒီ Silicon Valley Bank ရဲ့ share အရောင်းဝယ်လုပ်တာတွေကိုပိတ်ခံလိုက်ရတယ်ကယ်လီဖိုးနီးယားအစိုးရကကြားဝင်ပြီးတော့ဒီဘဏ်ကိုလည်းအပြီးတိုင်းပိတ်ချလိုက်တာပါဘဏ်တွေကရှုံးပြီဆိုလို့ရှိရင်ဘဏ်တွေကိုငွေအပ်တဲ့သူတွေကိုအာမခံပေးထားတဲ့အဖွဲ့အစည်း FDIC ဆိုတာရှိတယ် Federal Deposit Insurance Corporation ဆိုတာပါသူကဘဏ်တွေတကယ်လို့ပြုတ်သွားတယ်ဆိုရင်သူဒီဘဏ်တွေထဲမှာငွေစုထားတဲ့သူတွေကိုအာမခံအနေနဲ့ပြန်ပြီးတော့လျှော်ပေးတာသူ့ရဲ့အများဆုံးလျှော်ပေးတဲ့ပမာဏကဒေါ်လာ2သိန်းခွဲပါဒါပေမဲ့ဒီ Silicon Valley ရဲ့အဓိကငွေစုတဲ့သူတွေကဒီအပြင်က consumer တွေမဟုတ်ဘဲနဲ့စီးပွားရေးသမားတွေ tech companies တွေ technological companies တွေဖြစ်တယ်အဲ့တော့သူ့ရဲ့ 2.7% of customer တွေကပဲဒီ FDIC insurance ကိုရပါတယ်ကုမ္ပဏီတွေကသူတို့ရရှိတဲ့ funding တွေကိုဒီဘဏ်မှာအပ်ထားတဲ့အတွက် amount ကဘယ်လိုပဲဖြစ်ဖြစ်ဒီ2သိန်းခွဲထက်ပိုပြီးများတယ် insurance လုပ်ပြီးတဲ့ပမာဏထက်ပိုပြီးတော့များနေတာပေါ့အဲ့တော့ဒီဘဏ်ရဲ့ 97.3% customer တွေက FDIC insurance ကိုမရကြပါဘူးအဲ့တော့သူတို့ကသူတို့2သိန်းခွဲထက်ပိုပြီးစုတဲ့ငွေတွေကိုပြန်ပြီးတော့ရမယ်လို့ guarantee မပေးနိုင်တဲ့သဘောပါအစပိုင်းမှာတော့ဘဏ်ကပြီးခဲ့တဲ့အပတ်ကကြေညာခဲ့တာကဒီ March 23 ရက်နေ့မှာဆိုရင်ဒီ FDIC insure ပမာဏကိုရနိုင်တဲ့ clients တွေကသူတို့ရဲ့ငွေတွေကိုအပြည့်အဝရမယ် March 18 ရက်နေ့ကြာလို့ရှိရင်တော့ဒီ insurance ပမာဏထက်ပိုတဲ့ amount အတွက်ကိုသူကဒီ receivable certificate တွေကိုထုတ်ပေးမယ်ဆိုပြီးတော့ကြေညာခဲ့တယ်နောက်ပိုင်းမှာတော့တနင်္ဂနွေနေ့ည March 12 ရက်နေ့ညမှာ US Treasury ကသတင်းတစ်ခုကိုထုတ်ပြန်ခဲ့တယ်။အဲ့ဒါဘာလဲဆိုတော့ဒီ Silicon Valley Bank မှာငွေအပ်ထားတဲ့သူတိုင်းသူတို့ရဲ့ငွေကိုအပြည့်အဝပြန်ရမယ်ဆိုပြီးတော့ကြေညာပေးတာပါ။အဲ့တော့အစိုးရကကြားဝင်ပြီးတော့ကူညီပေးတဲ့သဘောမျိုးပါ။အဲ့ဒီသတင်းကြောင့်လူတော်တော်များများကတော်တော်လေးကိုစိတ်သက်သာရာရခဲ့ပြီးတော့တနင်္လာနေ့မှာတော့ဒီ stock ဈေးကရန်ကိုပြုံးကြပဲနဲ့ဘဏ်တွေရဲ့ stock ဈေးလောက်ပဲတော်တော်လေးကျခဲ့တာပါ။ဒါဆိုလို့ရှိရင်အခုဒီ Silicon Valley Bank ပြိုကွဲသွားတာကတခြားဘဏ်တွေမှာရောဘာထိခိုက်မှုတွေရှိမလဲသူတို့ရောနောက်ကလိုက်ပြီးတော့ပြိုလဲမှာလားဆိုတာကိုလူတွေကသိချင်နေကြတယ်တခြားဘဏ်တွေမှာလည်းဒီလိုမျိုးအကျက်အသေးတွေဖြစ်နေတယ်ဆိုတဲ့သတင်းတွေကိုပို့ပြီးတော့ကြားလာရတယ်ဒီတစ်ပတ်တနင်္လာနေ့ March 23 ရက်နေ့မှာဆိုရင် US နဲ့ Europe မှာရှိတဲ့ဘဏ်တွေရဲ့ stock ဈေးတွေကတော်တော်လေးကိုပြုတ်ကျသွားတယ်တကယ်ဆိုရင်ဒီအစိုးရရဲ့ bonds ကိုဝယ်တာက Silicon Valley Bank တခုတည်းမဟုတ်ဘူး American ရဲ့ဘဏ်တွေမှာအခုလက်ရှိမှာစုစုပေါင်း unrealized loss က$620 billion အထိလက်ရှိရှိနေတယ်ဈေးကကျသွားလို့ရှုံးနေပေမဲ့လည်းရောင်းမထုတ်ရသေးပဲနဲ့ကိုမှပိုက်မိနေတဲ့ပိုင်ဆိုင်မှုတွေကိုပြောတာပါအဲ့တော့ဒီ Silicon Valley Bank မှာသူဆုံးရှုံးသွားတော့ဆိုရင်သူ့မှာ unrealized loss က$15 billion ရှိခဲ့တာပါ American ဆိုရကတော့တခြားဘဏ်တွေပါလိုက်ပြီးပြိုလဲပြီးတော့ပို့ပြီးတော့ရှုပ်ထွေးမှုတွေဖြစ်လာမှာကိုစိုးရိမ်နေတယ်အဲ့ဒါကြောင့်မလို့လဲကြားရဝင်ပြီးတော့ဒီ depository ကိုသူကပတ်စံနေလျှော်ပေးပြီးတော့ကြားဝင်ခဲ့တာအဲ့ဒါမှဒီ consumer တွေရဲ့ယုံကြည်မှု banking system အပေါ်မှာယုံကြည်မှုတွေလျော့မသွားအောင်အဓိကရွေးချက်ပါအဲ့တော့ပြီးခဲ့တဲ့ဒီ Sunday March 12 ရက်နေ့မှာတော့ Fed ကတခြားဘဏ်တွေပြိုလဲမှုမဖြစ်အောင်လို့လိုအပ်လို့ရှိရင်သူတို့ဘက်ကကူညီမှုပြုလုပ်ဖို့အတွက်ငွေကြေးတွေကြိုပြီးပြင်ဆင်ထားမယ်လို့လည်းပြောတယ်အရေးပေါ်ချင်းငွေ program တွေကိုလည်းစီစဉ်ထားတယ်လို့ပြောပါတယ်တခြားလေးလာတဲ့သူတွေကတော့ဒီ US နဲ့ Europe မှာရှိတဲ့ဘဏ်တွေရဲ့ငွေကြေးတောင်းတမှုဟာ2008ခုနှစ်တုန်းက Global Financial Crisis ဖြစ်တုန်းကထက်ဆိုင်ရင်တော့အများကြီးပိုသာတယ်ဒီ Silicon Valley Bank ပြိုကွဲမှုကလည်းသူကနည်းပညာကုမ္ပဏီတွေနဲ့အများကြီးဆက်နေတဲ့အတွက်နည်းပညာကုမ္ပဏီတွေရဲ့အတိုးနှုန်းတက်လို့ရှိရင်ပို့ပြီးတော့အထိနာတယ်အဲ့ဒါကြောင့်မလို့ဒီဘဏ်ကသူများထပ်ပို့ပြီးတော့ risk များတယ်လို့လည်းတချို့ analyst တွေကပြောဆိုပါတယ်ဒါပေမဲ့ဒီ company တွေအဖွဲ့အစည်းကြီးကြီးတွေအနေနဲ့ကတော့သူတို့မှာလုံလောက်တဲ့ဒီလဲပတ်ငွေ liquidity ရှိနေလို့ရှိရင်သူတို့လက်ထဲမှာရှိနေတဲ့ဒီ bonds တွေကိုမရောင်းဘဲနဲ့သူတို့ mature ဖြစ်တဲ့အထိ
ကင်ထားမယ်ဆိုရင်တော့အဆင်ပြေနိုင်တယ်ဆိုပေမဲ့လည်းတခြား mid size ဒါမှမဟုတ်လို့ရှိရင် small size company တွေမှာတော့ဒီလိုမျိုးလက်ပတ်စရာငွေကြေးအများကြီးမရှိဘူးဆိုရင်အန်ဒီရတွေပို့ပြီးတော့ရှိလာနိုင်ပါတယ်ဒါဆိုလို့ရှိရင်ရှေ့ဆက်ပြီးတော့ American ရဲ့စီးပွားရေးမှာဘာတွေဖြစ်လာနိုင်လဲအခုလာမယ့် March 29 ရက်နေ့မှာ Federal Reserve ကနောက်ထပ်အစည်းအဝေးရှိတယ်အဲ့ဒီအစည်းအဝေးမှာအတိုးနှုန်းကိုထပ်ပြီးတော့မြင့်တင်မှာလားဆိုတာဘယ်သူမှသိချဖို့မပြောနိုင်ဘူးတချို့တွေကခံမှန်းထားတာကတော့ဒီ 0.25 basis point လောက်ထပ်ပြီးတော့တိုးနိုင်တယ်တချို့ကလည်းမတိုးဘဲနဲ့ဒီတိုင်းပဲတက်နေနိုင်တယ်လို့ခံမှန်းကြပါတယ်ကျမတို့အနေနဲ့ကတော့ Federal Reserve ရဲ့ Chairman ကဘယ်လိုဆုံးဖြတ်မလဲဆိုတာကိုစောင့်ကြည့်ရမှာပါဒါပေမဲ့ဒီ Silicon Valley Bank ပြိုကွဲသွားတယ်ဆိုတာကနည်းပညာကုမ္ပဏီတွေနဲ့အများကြီးဆက်ဆက်နေရလို့သူတို့ကပြောနေရဆိုပေမဲ့လေနောက်ပိုင်းမှာတော့နိုင်ငံရဲ့တခြားစီးပွားရေးကဏ္ဍတွေမှာအနည်းနဲ့အများတော့ထိခိုက်မှုတွေရှိလာနိုင်ပါတယ်Federal Reserve ကသူ့ရဲ့အတိုးနှုန်းတွေကိုစပြီးတော့တိုးမြင့်တဲ့အချိန်ကတည်းကနေမှဒီ recession မဖြစ်နိုင်ပါဘူးနောက်ပြီးဒီ soft landing လို့ခေါ်တဲ့စီးပွားရေးကိုအထိခိုက်အနည်းဆုံးဖြစ်အောင်လို့လုပ်သွားမယ်ဆိုပြီးတော့သူတို့က promise တွေပေးခဲ့တယ်ပြောခဲ့တယ်ဆိုပေမဲ့လည်းအခုတော့ဒီ Silicon Valley Bank ကပြိုကွဲသွားတယ်ဆိုတာကဒါကိစ္စသေးသေးလေးတော့မဟုတ်ဘူး American မှာအတိုးနှုန်းတွေကို 0% နီးပါးထားခဲ့တာနှစ်ပေါင်းများစွာရှိခဲ့ပြီးတော့ဒီဆယ်စုနှစ်2ခု3ခုလောက်1980ကတည်းကနေမှအတိုးနှုန်းတွေကအတက်သိမ့်မရှိဘဲနဲ့အကျတွေပဲတောက်လျှောက်ရှိလာခဲ့ပြီးတော့မှအခုမှအမြန်ဆုံးနှုန်းနဲ့မြင့်တင်တာဖြစ်တဲ့အတွက်သူ့ရဲ့တက်ရောက်မှုတွေကတော့တခြားစီးပွားရေးကဏ္ဍတွေမှာအနေနဲ့များတော့ရှိပါတယ်အခုချိန်မှာဆိုရင် American နိုင်ငံရဲ့အကျွေးကလည်းအများဆုံးချိန်ကုမ္ပဏီတွေမှာလည်းအကျွေးတွေအများဆုံးအိမ်ထောင်စုတွေရဲ့ household debt ကလည်းအများဆုံးလက်ရှိအချိန်မှာရောက်နေတာပါအနာဂတ်ကိုသူမှကြုံမပြောနိုင်ဘူးဆိုပေမဲ့ကျမတို့အနေနဲ့ပြင်ဆင်ထားမှာတွေကတော့သတင်းတွေကိုနားဆွင့်ရမယ်ကိုယ့်ပတ်ဝန်းကျင်မှာဘာတွေဖြစ်နေလဲဆိုတာကိုအမြဲတမ်း up to date ဖြစ်အောင်စူးစမ်းပါအဲ့ဒါကြောင့်မလို့ကျမကလည်းခုနောက်ပိုင်းမှာကိုယ့်ရဲ့မိတ်ဆွေတွေကို community ကလူတွေကိုနောက်ဆုံးပေါ်သတင်းတွေကိုပို့ပေးနိုင်အောင်လို့ Grow Weekly ဆိုတဲ့ newsletter ကိုစတင်ပြီးတော့ဖြန့်ဝေနေပါတယ်အဲ့ဒီ newsletter ကိုလိုချင်နေဆိုရင်ကျမရဲ့ website မှာသွားပြီးတော့ subscribe လုပ်ထားလို့ရပါတယ်နောက်တစ်ချက်ကတော့ကိုယ့်ရဲ့ငွေကြေးဆိုင်ရာဗဟုသုတတွေကိုတိုးပွားအောင်လို့ရှာဖွေပါဗဟုသုတရတဲ့အကြောင်းအရာတွေကိုလေ့လာပါကို invest လုပ်ပါနောက်တစ်ခုကတော့ငွေကိုစုထားပါမဖြုံးပါနဲ့လာမယ့်လပိုင်းနှစ်ပိုင်းအတွင်းမှာတော့ကျမတို့အတွက်အခွင့်အရေးတွေကဖြစ်ပေါ်လာနိုင်ပါတယ်ကိုယ့်ဘက်ကတော့စိတ်ရှိရှိနဲ့စောင့်ရမယ်အဲ့ဒီအခွင့်အရေးတွေရောက်လာတဲ့အခါကျလို့ရှိရင်အစင်သစ်ဖြစ်နေဖို့ပဲလိုပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်